မားတို့သမိုင်းမှာလမ်းစဉ်တစ်ခုဖြောက်မှတ်ဖို့ရာထောင်းမရင်မကကြိုးစားခဲ့တာလောကကြိုးတဲ့ဘူးကလည်းမရခဲ့လေသူပြန်ပြီးယေရှုမျိုးတွေ့လို့ဆွလို့နိုင်တဲ့လောက်ဆွလို့ခဲ့တာတိုင်းပြည်အပေါ်ချစ်စိတ်တစ်ခုတည်းပါထောင်းမရင်မရဲ့ဇာတိမှန်ဒီတိုင်းပြည်လုံးသွဲအလွန်တရုပ်မှန်သည်သူငါမဆိုထားနဲ့ကွာဘသူပဲဝါမမလုံနိုင်တဲ့အရာအချင်းတောင်ထောင်တွင်းသူကိုထားလဲဘာမထီဝါမှုကြောက်တွေကမပါသမိုင်းတကယ်တာတယ်ထောင်းဘရင်မဟေးထောင်းလန်ကိုတောင်းမယ်ရမယ်အလံဖြူဆောင်ထားကြဟေးကဘာတီတွေဥတန်းလည်းမချေဒီလူအပေါ်မှာလုံနေတဲ့အာနာရှင်တို့လမ်းစဉ်ခုတောင်းတို့ချေဖြတ်ပြမည်မြမတွင်လဲမကကဘာမြေတလွားကြော်ကြခဲ့သူသမိုင်းတကယ်လှတယ်